နောက်တော့ကျွန်တော်တို့ DWE local planner ကရလာတဲ့ velocity sample တွေကဖြစ်နိုင်တဲ့ trajectory တွေကိုscore တွက်ပြီးတော့เนาะ score တန်ဖိုးအနည်းဆုံးကျွန်တော်တို့လမ်းကြောင်းကိုယူပါမယ်အဲ့ခါကျတော့ score တွက်ဖို့အတွက်သူရဲ့ cost ကိုတွက်ဖို့အတွက်ဆိုရင်ဒီ patch ရဲ့ goal ရဲ့ဒီ ROBOTICS ဆိုတဲ့ဒီ scale ရဲ့เนาะသူတို့ ਨੇ မြောက်ပြီးတော့ရလာတဲ့တန်ဖိုးကိုပေါင်းမှာဖြစ်ပါတယ်အဲ့တော့ဒီကဏ္ဍလေးတွေကိုကျွန်တော်တို့အတူအလျှော့လုပ်ပြီးကြည့်အောင်เนาะအတူလျှော့လုပ်ပြီးကြည့်အောင်ဆိုတော့ဒီကောင်ကဒီတန်ဖိုးတွေဒီpatch ရဲ့ goal ရဲ့ဒီ ROBOTICS ရဲ့ဒီသုံးခုတန်ဖိုးတွေကအရင်မြင့်နေမယ်ဆိုရင်တဲ့ robot ကအဲ့လိုမျိုးပေါ့နော်ပြည့်သားမသွားနိုင်မင်းနဲ့ပေါ့နော်ဖြစ်နေပါပေါ့နော်သွားတဲ့ဟာအဲ့လိုတုံနေဖြစ်နေမယ်လို့ပြောတယ်အဲ့တော့ကျွန်တော်ဒီတန်ဖိုးတွေကိုကျွန်တော်တို့အရင်မကြည့်လို့အောင်ကျွန်တော်တို့ထည့်ပေးကြအောင်ဘယ်လောက်ထည့်တင်လဲဆိုတော့ back distance bias က32လောက်ထည့်တင်တယ် go distance bias ကတော့20လောက်ထည့်တင်တယ်တဲ့နော် ROBOTICS scale ကတော့0.နော်02လောက်ထည့်တင်တယ်လို့ပြောတယ်နော်အဲ့တော့ကျွန်တော်ဟိုဘက်မှာလည်းပြင်လိုက်မယ်32 20 0.02နော်32 20 02ပေါ့နော်0.02ဟုတ်ပြီခုနကကျွန်တော်တို့ velocity x sample နဲ့ velocity theta sample ကိုကြည့်အောင် velocity x sample က20လောက်ထားပြီး velocity theta sample က40เนาะ40လောက်ရှိဟုတ်ပြီအဲ့တော့နောက်တစ်ခုက go distance tolerance တွေကိုတစ်ချက်စစ်ကြည့်အောင်เนาะ y go distance tolerance က 0.05your distance က 0.05 ပေါ့နော် tolerance xy goal tolerance က 0.10 နော် your tolerance က 0.05 your tolerance က 0.05 xy goal tolerance က 0.10 xy goal tolerance က 0.10 ပေါ့နော်အဲ့တော့ lag xy goal tolerance